ကိုရိုနာဗိုင်းရပ်စ်ကူးစက်မှုလှိုင်းသည်ဟာတနိုင်ငံလုံးကိုလင်းလင်းမြန်းမြန်ကူးစက်ပြန့်နှံ့လာပုံရတဲ့အတွက်မကြမီရောက်ရှိတော့မဲ့အားလည်းရဲ့ရှိနဲ့နေရာတိကျောင်းပိတ်ရဲ့မတိုင်မီသတိပြုနေထိုင်ကြဖို့ဂျပန်အစိုးရကပြည်သူတွေကိုတိုက်တွန်းပန်ကြားခဲ့ပါတယ်။ဂျပန်မှာလက်တလုံးကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဟာအခုနှစ်အစောပိုင်းကာလနောက်ပိုင်းမကြုံဘူးသေးတဲ့ပမာဏကိုတိတိတသားမြင့်တက်လာခဲ့ပြီးဇွန်လ23ရက်ကတိုကျိုမြို့မှာနေ့လိုက်ကူးစက်သူ 16,888 ဦးရှိခဲ့ပြီးဒီပမာဏဟာဖေဖော်ဝါရီလနောက်ပိုင်းကူးစက်သူအများဆုံးဖြစ်လာကတနိုင်ငံလုံးအတိုင်းအတာအဖြစ်လဲရောဂါကူးစက်သူ 9,000 ကျော်အထိမြင့်တက်ခဲ့ပါတယ်။ဇူလိုင်23ရက်နေ့ကတနိုင်ငံလုံးမှာ COVID-19 ရောဂါကူးစက်ခံရသူပေါင်း 9,466 ဦးရှိခဲ့ပြီးအတည်ပြုလူနာသက်ဟာပြီးခဲ့တဲ့သတင်းပတ်ကထက်2ဆကျော်မြင့်တက်လာပါတယ်။ကူးစက်နှုန်းလင်းလင်းမြန်းမြန်းတိုးလာတာတွေ့ရပါတယ်လို့ဂျပန်အစိုးရအဖွဲ့အတွင်းရေးမှူးချုပ်ဟီရိုကာဆုမာဆုနိုကဇွန်လ14ရက်သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒါပေမဲ့ဆင်းရုံကရင်လိုအပ်ချက်နှေးပါနေစေဖြစ်ပြီးယောဂပြင်းထန်သူတွေနဲ့တည်ဆုံသူဦးရေလည်းနှေးပါနေစေဖြစ်တယ်လို့၎င်းကထပ်မံပြောကြားခဲ့ပါတယ်။ဒါပေမဲ့တိုကျိုမြို့မှာ COVID-19 ယောဂသတိပေးချက်ကိုအမြင့်ဆုံးအဆင့်ကိုတိုးမြင့်ပွဲရှိကြောင်း Fuji News Network သတင်းဌာနကဖော်ပြခဲ့ပါတယ်။ဝန်ကြီးချုပ် Fumio Kishida အနေနဲ့လည်းကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုအခြေအနေနဲ့ယူကရိန်းစစ်ပွဲကြရက်ကြောင့်လောင်စာဆီဈေးနှုန်းတွေမြင့်တက်ပြီးရန်ငွေတန်ဖိုးအပြော့လာတာတွေကြောင့်ကုန်စည်နှုန်းမြင့်တက်လာတဲ့အခြေအနေတွေကိုမြေသူမြေပုံကိုက်တွေဖြည့်ရှင်းသွားမယ်ဆိုတာကိုသတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောကြားသွားဖွယ်ရှိတယ်လို့ကျိုတိုသတင်းဌာနကဆိုပါတယ်။ဂျပန်နိုင်ငံရဲ့စီရင်စုတိုင်းမှာယောဂကူးစက်သူဦးရေတိုးလာနေပြီးကူးစက်မှုနှုန်းမြန်ဆန်လာတဲ့လက္ခဏာတွေတွေ့နေရပါတယ်လို့ကိုရိုနာဗိုင်းရပ်စ်ကယောဂကိုက်တွေဖြည့်ရှင်းရေးဆိုင်ရာကော်မတီအစည်းအဝေးမှာကျန်းမာရေးဝင်ကြီးရှီကဲယူကီဂိုတိုကပြောကြားခဲ့ပါတယ်။လာမယ့်3ရက်တာအားလည်းရနဲ့နွေရာသီကျောင်းပိတ်ရဲ့ကာလမှာလဲအကျိုးသက်ရောက်မှုတွေထပ်မံရှိလာနိုင်တယ်လို့၎င်းကဆိုပါတယ်။ခီးသောလုပ်ငန်းကဏ္ဍကိုပါတွဲဖက်တာဝန်ယူထားသူဖြစ်တဲ့ကုန်းလန်းပို့ဆောင်ရေးဝင်ကြီးတဲဆုအိုဆိုက်တိုကတော့ပြည်ရင်းခီးသောလုပ်ငန်းကိုမြှင့်တင်အားပေးမဲ့စနစ်ကိုစတင်ဖို့အချိန်မကျသေးဘူးလို့ဆိုပါတယ်။လက်တလုံးမှာအစိုးရအနေနဲ့အသွာလာကန့်သတ်မှုတွေချမှတ်ဖို့အစီအစဉ်မရှိသေးဘူးလို့စီးပွားရေးဝင်ကြီးဒိုင်ရှီရိုယာမာဂီဝါကဆိုပါတယ်။ဂျပန်အာဏာရပါတီကပြန်ကြားရေးတာဝန်ခံကာရိုကိုနိုနဲ့ဒီဂျစ်တယ်ရေးရာဝင်ကြီးတို့လည်းကိုဗစ်ကူးစက်ခံထားရတယ်လို့သိရပါတယ်။